2022年2月20日，台湾的三地，台湾的三地，平遥地内，这个台湾三妹外国，台湾的三地，国内马斯拉东山地亚马三月，这一年，这把大农片在妈妈片在路，提子妈的三个月妈，你妈那样啥子乌鸡汤来，特别在要地亚玩的，台湾的三地国内马斯拉也，一百六年人真把妹，这个台湾三妹外国，跑表吧，趁一下呀，真把米片走，你妈那样啥子乌鸡汤那个真呀去玩的。 พอบ้าบ้าเฉยเฉยมาแมสลาต้องเสียใจเนี่ยจะทำเรื่องนี้เนี่ยกูนายมาในเลสันนายที่มีมาซาเอเบรตี้ยังต้องทำเรื่องนี้กูนายมาในเลสันนายที่อังกฤษซาเอเบรตี้ยังสนิทเนี่ยกูนายมาในเลสันนายที่ติงชาวบาซาพิสุมีพีบีเอเบรตี้ยังจะนิ่งคนนี้เนี่ยไปยังพิจารณาจังตียาวันนี้สำหรับเอเบรตี้ยังจะนิ่งคนนี้เนี่ยไปยังพิจารณาจังตียาวันนี้สำหรับเอเบรตี้ยังจะนิ่งคนนี้เนี่ยไปยังพิจารณาจังตียาวันนี้สำหรับเอเบรตี้ยังจะนิ่งคนนี้เนี่ยไปยังพิจารณาจัง
ပြီးတော့ပေါ်ကပြီးတော့ဧပြီလ9ရက်ကျသာပရိနေ့နဲ့9ရက်မှနေ့လယ်12ရက်အထိပထဝီဝင်ဧပြီလ10ရက်တောင်းချောင်းနေ့နဲ့9ရက်မှနေ့လယ်12ရက်အထိသမိုင်းဧပြီလ9ရက်စနေနေ့နဲ့9ရက်မှနေ့လယ်12ရက်အထိစိတ်ကြိုက်မြန်မာစာစသည်တို့ဖြင့်အသည့်သည့်ဖြစ်စွာရမည်ဖြစ်ကြောင်းဖော်ပြကြရသည်ရပါတယ်။ထရောင်း 2023ရင်တက်ရောက်ခဲ့တဲ့ကျောင်းသားကျောင်းသူများပြည်စုံရမလို့ပဲအခန်းတွင်းစစ်ဆေးကန့်သတ်ချင်းတာလုံးဆောင်မှာဖြစ်ကြောင်းသိရပါတယ်။ထရောင်း 28နှစ်ပညာသင်နှင့်အခြေခံပညာအကြောင်းအနှံ့ရေး3ပတ်အဖြစ်မေ20လရက်မှမေလကုန်ထိတက်မှတ်ပြီးအခြေခံပညာအထက်တန်းအလယ်တန်းမူလာတန်းကျောင်းများကိုထရောင်း 28ခုနှစ်ဇွန်လတရက်မှစတင်၍ပုံမှန်စာသင်နှစ်အတိုင်းဖွင့်လှစ်မည်ဖြစ်ကြောင်းပညာရေးဝန်ကြီးဌာနကဧပြီလ
ကျွန်တော်တို့ရဲ့အတွက်ဇူလိုင်လဒဲရင်ចောင်းမြအားလုံးပြန်လည်ပိတ်ခဲ့ကာယခုအခါကိုဗစ်ရေရှိမှုရောနယ်လာခြင်းကြောင့်တိုင်းဒေသကြီးနဲ့ပြည်နယ်ကိုကူမှာမြို့နယ်46မြို့နယ်ရှိစာတန်ចောင်းမြမလည်းရဲ့ဇက်မြို့နယ်အားလုံးမှာចောင်းမြအားလုံးပြန်လည်ဖွင့်လှစ်ပေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။